သောသောကကြားတဲ့အဲဒီမိုကရေစီရဲ့အာရုံသရှင်ကတော့ဒါကျွန်တော်တို့ဒုတိယအကြိမ်ပြန်ဆိုခြင်းပေါ့ဗျာအဲအခုအဲ့ဒီလိုဒုတိယအကြိမ်ဒီမိုကရေစီရဲ့အာရုံဦးဆိုတဲ့အကြောင်းတွေကိုပြောရတဲ့အကြောင်းကတော့ကျွန်တော်အခုပြောတော့မှာပေါ့ဗျာကျွန်တော်ပြောချင်တာအဲ့ဒီအကြောင်းပါပဲအဲ့တော့နံပါတ်1လို့ဆိုလိုက်ကြပါပဲ issue based လို့ပဲပြောပြော interest based လို့ပဲပြောပြောပေါ့လေဘယ်မှာလို့ပြောလိုက်ရင်တော့နိဗ္ဗာန်မှုကိုပေါ့နော်အခြေခံထားတဲ့အဖွဲ့တွေပေါ့အဲ့ဒီအဖွဲ့တွေကိုလည်း SIG လို့ခေါ်တဲ့ Special Interest Group ပေါ့လေအဲဒီကိစ္စမှာတော့ကျွန်တော်တို့အထူးပြုပြီးစိတ်ဝင်စားပါတယ်ဆိုတဲ့သူတွေပေါ့နော်အဲ့ဒီလိုအစုအဖွဲ့တွေကျွန်တော်တို့ပထမဆုံးစပြီးစုကြရအောင်စုကြဖို့လိုတယ်ပေါ့နေရာမှာလည်းနေရာကလေးရောက်ပေါ့အဲ့တော့တမကိစ္စနဲ့ပတ်သက်လို့လေတမကိစ္စအလျောက်ပေါ့တမပိုက်ဆံကြီးလေအဲကျွန်တော်တို့ငွေတွေအားလုံးကအခုဘေးပြောင်းမှလည်းမသိနောက်တစ်ခါပညာရေးမှလည်းဒါပညာရေးအလျောက်ပေါ့အလျောက်စသဖြင့်ပေါ့လေဆိုင်ရာတွေရှိကြတယ်ပေါ့စိတ်ဝင်စားမှုတွေမူတည်ပြီးတော့စုကြရအောင်ပေါ့အဲ့ဒီလိုစုကြတဲ့အခါမှာတကယ်နစ်နာတဲ့သူတွေလေပါဖို့လိုသလိုပေါ့နော်မနစ်နာပေမဲ့လေလူမှုရေးစိတ်ဓာတ်နဲ့ကုညီဖြည့်ရှင်းခြင်းနဲ့အဲလူမှုရေးအကျိုးဆောင်ပေါ့ social workers လို့တို့ပြောနိုင်ရင်ပြောလို့ရပါတယ်အဲ့ဒီလူတွေလည်းလိုတာပေါ့ဗျာဥမာဆိုကြပါစို့မြေယာကိစ္စနဲ့ပတ်သက်ပြီးတော့ကဲကျွန်တော်တို့ပြောကြရအောင်အဲဒီမြေယာကနေဒီလူတွေဖယ်ထုတ်ခံရတယ်ရောကြီးမရဘူးအဲဒါမို့လို့မတရားသိမ်းခံရတယ်စသဖြင့်ဒီလိုကိစ္စမျိုးရှိပြီဆိုကြပါစို့ဗျာအဲ့လိုအငင်းပွားတဲ့ကိစ္စမှာအဲအကျိုးခံစား권ရှိတဲ့သူတွေအားလုံးပေါ့ပါတဲ့အစုပေါ့ဆိုတော့မြေသိမ်းခံရတဲ့သူတွေပေါ့ဆိုတဲ့နေရာမှာအဲမြေအားဖယ်ထုတ်ခံရတဲ့သူတွေပေါ့ဗျာအဲအဲ့ဒီလူတွေလို့အခြေခံလိုက်မယ်လို့ဆိုကြပါစို့တစုရပြီဒါပေမဲ့စဉ်းစားကြည့်အဲ့ဒီအစုကဘယ်လိုစုတော့နစ်နာမှုကိုပဲအခြေခံထားတယ်ဆိုတော့နစ်နာတဲ့ဘက်ကပဲရက်တီပြီးစုတဲ့အစုတစုပေါ့ဗျာအဲ့တော့ဒီမြေယာပေါ်မှာအကျိုးခံစားပြီးအသာလေးမှိန်ပြီးတော့သဘောကျနေသူတွေတော့ဘယ်ပါနိုင်လဲဦးမလဲနှစ်ဖက်စလုံးတော့မပါနိုင်တော့သေးဘူးပေါ့အဲ့တော့မြေယာရေးမှာအဲ့ဒီလူလူတွေကိုရှိလာတော့အဲ့ဒီလူတွေအတွက်အဲကျွန်တော်တို့လည်းဝင်ပြီးတော့ချီးရှင်းပေးခြင်းနဲ့ပရိဒါအကျိုးဆောင်စိတ်ရှိတယ်ပေါ့ဗျာအဲ့ဒီလိုစိတ်ဝင်စားတဲ့သူတွေပေါ့ဗျာဥပမာဥပရိပညာရှင်တွေလည်းပါမှာပေါ့ဒါမို့ရှိရင်လည်းအမှုပွဲစားလို့ရက်ရော်အထင်ခံတဲ့သူတွေလည်းပါကောင်းပါမှာပေါ့ဗျာ။အခုကိုနိုင်ငံရေးသမားလို့ပြကြော်တဲ့သူတွေပဲဖြစ်ဖြစ်နိုင်ငံရေးသမားလို့အထင်ခံတဲ့သူတွေလည်းပါရင်လည်းပါနိုင်တာပေါ့ဗျာ။အဲအဲ့ဒီလူတွေရောကျွန်တော်အမြင်တော့တစ်လုံးနဲ့ချုပ်ပြောရင် social worker ပေါ့နော်။လူမှုအကျိုးဆောင်တွေပေါ့နော်။အဲလေးစားပါလေလူမှုအကျိုးဆောင်တွေဆိုတာသူတို့နိဗ္ဗာန်ရဖို့သူတို့လုပ်နေတာမဟုတ်ပါဘူး။ဟိုသူတို့ရဲ့ယုံကြည်တဲ့အဲဒီစိတ်ဝင်စားမှုတွေကိုကျွန်တော်လက်ခံပါတယ်။ဟိုနောက်အနာဂတ်မှာဟိုမျောလင်းနဲ့မျောလင်းချက်ဘယ်လိုရှိမယ်ဆိုပေမဲ့အဲသူတို့ဟာကိုအကျိုးတဲ့တော့ကြော်လွန်ပြီးတော့ပါဝင်လာတဲ့သူတွေပေါ့ဗျာလက်ထားပါတော့အဲ့တော့အဲ့ဒီလူတွေရဲ့စုထားလို့ရှိရင်ဒါ SIG လို့ခေါ်တဲ့ Special Interest Group လေးတခုဖြစ်သွားရဲ့အဲ့ဒီလူဖြစ်သွားတယ်ဆိုတော့လေဒါကလည်းအစွန်းတစ်ဖက်တော့ရောက်တော့ရောက်သွားနိုင်ပြီးတဲ့ပြဿနာရှိတယ်ဗျာအဘာလို့လဲဆိုတော့အခုပြောနေတာ CS လို့ခေါ်တဲ့ဒါCivil Society Organization ပေါ့နော်ဒီနေ့အရေးပါဆိုင်ရာအဖွဲ့အစည်းတွေအားကောင်းလာတာတော့မှန်တာပေါ့နော်အရင်စားကစုတောင်းမစုရဲနဲ့အခုစုလာတယ်အားရှိလာတယ်အဲ့ဒီမှာအကျိုးလဲရှိတယ်အပြစ်လဲရှိတယ်နှစ်ဖက်သွားဗျဓာတ်သွားမကင်တတ်ရင်နှစ်ဖက်သွားကိုပြန်လဲကိုရှနိုင်တဲ့ဥစ္စာရှိတယ်
အကျိုးဟုတ်တယ်အကျိုးဆိုတာတော့ဗာလဲဆိုတော့အရင်တော့ကတော့အဲ့လိုမျိုးဖွဲ့ခွင့်မရှိဘူးအခုဖွဲ့ခွင့်ရှိလာတယ်အရင်တော့ကတော့ဘ ਹੁ ကနေပြီးတော့ဥစည်းပြီးတော့ဖွဲ့တယ်အဲအထက်ကအကြိုက်ကိုလောက်တယ်ဥမာဆိုရဆိုမြေယာကော်မတီရဲ့အုပ်ချုပ်ရေးမှုတွေဟာဆိုရင်အရင်တော့ကအထက်ကခိုင်းတဲ့လူတွေမဟုတ်လားအဲတို့ကခိုင်းတဲ့အတိုင်းတာဝန်ကိုဆောင်ရရရွာအုပ်ချုပ်ရေးကိုလည်းတစ်ဖက်ကတာဝန်ယူထားတယ်တစ်ဖက်ကမြေအကော်မတီရဲ့ဟိုတာဝန်ရှိတဲ့သူတွေလည်းဖြစ်တော့အရင်ကဗဟိုဦးစီးတွေပေါ့အဲအရင်တော့ကဗဟိုဦးစီးတွေဖြစ်တယ်အဲ့တော့ကျတော့အစ်မန်အောက်ခြေကနစ်နာတဲ့သူတွေအတန်ကိုတကယ်ကိုစားမပြုတ်တတ်ဘူးအဲ့လိုကိုစားမပြုတ်တဲ့အတွက်ကြောင့်အရင်တော့ကအဖွဲ့တွေကတုံးလို့မရဘူးအခုတော့စစ်မှန်တဲ့အတန်ကိုတော့ကိုစားပြုတ်တဲ့သူတွေတော့အဲကျွန်တော်တို့စပြီးတော့ဖွဲ့မိပြီပေါ့နော်စစ်မှန်တဲ့အတန်တွေလည်းကိုစားပြုမှလို့ယုံကြည်တယ်ပေါ့နော်တခါအဲ့လူတော့ဖွဲ့ပြီဒါပေမဲ့အဲ့ဒီလူဖွဲ့တဲ့နေရာမှာတာမန်အားဖြင့်ဆိုလို့ရှိရင်တကယ်နစ်နာတယ်ဆိုတော့လူတွေကဥပဒေလည်းမသိနားမလဲနစ်နာတာပဲသိတယ်ပေါ့နော်အဲ့ဒီလူသဘောရှိတဲ့အတွက်ကြောင့်ဟိုမသိတဲ့လူတွေများတယ်လို့ဆိုကြပါစို့ဗျာဒါပေမဲ့အဲ့ဒီလူတွေကိုအကူအညီပေးမဲ့အဲလူမှုအကျိုးဆောင်တွေကတော့အဲသိမြင်မှုတွေပါလာတာပေါ့အဲ့တော့မသိမြင်မှုနဲ့သိမြင်မှုပေါင်းစပ်ကြတယ်ဆိုဆိုကြတဲ့နေရာမှာသိမြင်တဲ့သူတွေကတအူးမကလို့အများဖြစ်နိုင်တဲ့အခါကျတော့သူတို့ရဲ့သိမြင်မှုတွေကွဲပြားလို့လာနိုင်တော့တာပေါ့ဗျာမြေလာကြလို့မျော်လန့်တွေကိုကြည့်ရပါ
ရှာအနာတုံးရတီရှိနေပါ၏အခုတပါးကြီးချုပ်ကိုင်းထားလို့လမ်းလွဲကားတွေ့ပြီးဖောက်ပြန်၍ချောင်းသမားနဲ့သာပါ၍တိုင်းစီကိုလဲစားရဲ့အကြံများနဲ့သူပလီအဖိုးမတိုက်ဘူးအယိုးကြိုက်တဲ့ကောင်းတောင်များကိုဒီမကြာမီလူလူအတွင်းကမောင်းနေငါဒီဟေးမောင်းနေငါဒီဒီမိုကရေစီရှင်သန်ရေးတွေစုံစုံပြီးအုံငါကြွနေပြီကျောက်ချာအာလာတုံးရဲ့ဒီရှိနေပါသည်အခုတပါးကြီးချုပ်ကိုင်းထားလို့လမ်းလွဲကတွေ့ပြီးထောက်ပြန်ရေးတစ်ချောင်းသမားနဲ့သာမတွေအလီတိုင်းကြီးကိုလဲသားလို့အကြံများနဲ့သူပလီအဖိုးမတိုက်သေးအယိုးတိုက်တဲ့ခေါင်းဆောင်ရကိုအတီမကြာမီလူလူအတွင်းကမောင်းနေတာဒီဟေးမောင်းနေတာဒီဒီမိုကရေစီကျင်းတဲ့ရဲ့အတွက်သုံးလုံးကြီးအုံငါကြွရည်ဖြစ်ပြီးရေစက်တဲ့ညီမကြရူညွန်လောင်းတွေကိုပြတ်ရပါပြီတည်ရတာမောင်ကြီးတို့ရတာတော်တို့ချင်းသင်ကိုလက်ခံထားလို့ဩအဲ့လိုကွဲပြားလို့လာနေတဲ့အခါကျတော့မြင်းမုံတွေမတူနိုင်ဘူးကောက်ချက်တွေမတူနိုင်ဘူးချင်းကပ်ပုံတွေမတူနိုင်ဘူးအသုံးပြုမဲ့နီလန်းတွေမတူနိုင်ဘူးအဲ့တော့ဥဒီချက်နဲ့ဒီတခါလေကျတော့တောင်လမ်းကသွားခြင်းနဲ့တခါကျမြောက်ဘက်လမ်းကသွားခြင်းနဲ့အစအရှိဘက်လမ်းကဆက်ခြင်းနဲ့တခါလေကအနောက်ဘက်လမ်းကဆက်ခြင်းနဲ့ဒီကောင်ကွဲလာနေတယ်ကျွန်တော်မရောက်ဘူးတော့တာရှိတာကျွန်တော်အာဂျင်ပဲဝိုးရရှိဟုတ်တယ်အကျိုးစီးပွားတော့သုံးသွားလိုက်တော့ဒီညီယာမအားဖဲထုတ်ခံရတဲ့လူတွေရဲ့ပြင်နာမှုကိုကျွန်တော်တို့ရက်တီးပြီးဆေရှင်းပေးခြင်းတော့မှန်တယ်အဲ့အတူမမြင်အမြင်တွေကွဲပြားတာအဲ့ကျွန်တော်တို့ကဥပဒေနီးလန်းကျွန်တော်ဝင်ရောက်ခံကျွန်တော်ဥပဒေပြင်ပါနီးလန်းနဲ့သွားခြင်းနဲ့စတဲ့ဒီလူတွေဖြစ်လာကြပြီဆိုရင်အဲစပြီဘာကွဲပြားမှုနီးလန်းရွေးချယ်မှုကွဲပြားမှုဘာပဲဖြစ်ကွဲပြားမှုပေါ့လေအဲ့ဒါကိုလည်းကျွန်တော်တို့လက်ခံမှာဖြစ်ပါတယ်အဲတခုရှိတာကအမြင်မတူတော့ငါနဲ့မတူဆိုတဲ့ပြဿနာဖြစ်လာရင်အဲ့ဒီငါနဲ့မတူဆိုတဲ့လူရန်သူလို့တတ်မှတ်မလားဖယ်ထုတ်ဖို့ကြိုးစားမလားအဲ့ဒီလိုလေလှုပ်ချင်လှုပ်လာနိုင်နေပြအဲအဲ့ဒါကနေပြီးတော့အာနာရှင်စနစ်ကိုတိုင်ရင်တိုင်နေကိုကိုတိုင်ကကိုယူဆကိုလဝကြီးအုပ်စေခြင်းတဲ့ဘောကိုအယူဆကိုလက်ခံစေခြင်းတဲ့ဘောကိုကသာလဝကြီးအုပ်ခြင်းတဲ့ဘောဖြစ်လာတယ်အဲ့ဒီကနေပတ်မကြီးထိုးပေါက်တဲ့ဇလန်းတို့မင်းသားကြီးလှုပ်ချင်တဲ့ဇလန်းတို့ဖြစ်တော့တာပေါ့ဗျာအဲ့ဒါကစိတ်မရှိမှုရဲ့အခြေခံကိုပြောတာဗျာဒါစိတ်မရှိမှုပဲဘာလို့လဲဆိုတော့အမြင်မတူတဲ့လူတွေရောက်ကသူ့အမြင်ကိုအမြင်ထား권ပေးရမယ်စုပ်ကင်ထား권ပေးရမယ်ကို့အမြင်ကိုသူ့လက်ခံလာတဲ့အဆင့်ထိတော့တဖြည်းဖြည်းကြိုးစားယူရမှာပေါ့ဗျာကိုကလည်းသိမြင်မှုမပြည့်စုံသေးတယ်လို့သူကလည်းသိမြင်မှုမပြည့်စုံနိုင်သေးဘူးဆိုတာကိုလက်ခံရမယ်အဲ့ဒါတော့အချိန်ပဲဗျာအချိန်ကိုမစောင့်ရင်လားအဲ့ဒါကြောင့်အလုပ်တစ်ခုကိုလုပ်ကြတယ်ဆိုတဲ့အခါမှာအဲ့ဒီလိုမဟုတ်လို့သူ့ရဲ့ပါဝင်မှုဆိုတဲ့ space နေရာကိုလည်းအတိအမှတ်ပြုရတယ်လို့သူ့ရဲ့သိမြင်မှုကိုယ်နဲ့သိမြင်မှုတူလာတဲ့အချိန်ထိညှိယူခြင်းဆိုတဲ့အချိန်အဲ့တော့ space and time time and space ပေါ့အဲ့ဒီသဘောတရားကိုကျွန်တော်သဘောမပေါက်လို့ရှိရင်တော့ဘယ်ညှိညူရေးပဲလှုပ်လို့ရင်းကျက်တဲ့ညှိညူရေးဘလို့မှမဖြစ်နိုင်ဘူးဇာကရာပြောတာကျုပ်တို့ညီညွတ်ရင်ကောင်းပါပဲစီယုံရင်ကောင်းပါပဲပြောပြောနေတာတကယ်တကယ်တမ်းကျညီညွတ်ချင်တယ်ပြောတဲ့သူတွေမညီညွတ်တာဟာအဲ့ဒီပြဿနာလို့ကျွန်တော်မြင်တာပေါ့နော်ဒါကြောင့်ကျွန်တော်တို့ဒါအတာများအနေနဲ့ဟောဒီကာလကိုတော့မဖြစ်မနေဖြတ်သန်းမှာဖြစ်တယ်တို့ဖြတ်သန်းပြီးမှသာလဲတကယ်ညီညွတ်ရေးရနိုင်မယ်လို့အဲစီလုံးရင်တဲ့သူများအတွက်စီယုံရေးစကားပြောရတာပါပဲဗျာ
အဲ့တော့အဲ့ဒါကလည်းညီညွတ်အောင်လုပ်ရတာလည်းကျွန်တော်တို့အတွက်ဆိုးကျိုးတစ်ခုလို့ပြောမလားမညီညွတ်သေးတော့ပေါ့လေညီညွတ်အောင်လုပ်နေရတယ်အဲ့ဒါကိုမညီညွတ်သေးတာကိုကြည့်ပြီးစိတ်ဓာတ်ကြမယ်စိတ်ဓာတ်ကြတာကိုပဲအဲကိုလုပ်တဲ့လို့ကိုစိတ်ညစ်ပြီးနောက်ပြန်ဆုတ်သွားတယ်ဆိုလဲဆိုးကျိုးတစ်ခုဖြစ်တယ်လို့ပြောခြင်းလဲပြောလို့ရပါတယ်ဗျအဲဒါပေမဲ့ပြန်စဉ်းစားလိုက်အဲ့ဒါငါဆိုတဲ့အဆုံးရောက်မှုတစ်ခုပဲငါဖြစ်ချင်တာမဖြစ်လို့ငါလုပ်ချင်တာမလုပ်ရလို့အဲ့အဆုံးရောက်မှုမဟုတ်ဘူးလားအဲ့ဒါကဆိုးကျိုးတစ်ခုဖြစ်ပါတယ်ဒါ SIG လို့ခေါ် Special Interest Group ကိုကျွန်တော်တို့စိတ်ဝင်အထူးစိတ်ဝင်စားတဲ့သူတွေတန်းမှာဖြစ်နေတဲ့ပြဿနာကောင်းပြီအဲ့ဒီပြဿနာပြေးလဲသွားပြီဟာတအားကိုညင်ညွတ်သွားပြီဗျာစီလုံးသွားပြီဗျာအေးချာမေးနဲ့မေးပြီးမေးပေါ့ဗျာဘာဖြစ်မဲလို့အဲ့လိုအားကောင်းလုံးသွားတဲ့ခါကျလဲအဲ့ဒါလေပြဿနာတစ်ခုဗျာအားကောင်းလွားပြီဆိုတော့ဘာဖြစ်မလဲကိုကိုအင်အားကြီးဆိုတော့တိလာတဲ့ဒီပဲနဲ့တဲ့အင်အားကိုတရွဲအသုံးချတတ်လာတတ်တယ်ဆိုလိုတာကအဲ့ဒီအားကောင်းနေဆိုတာကနေပြီးတော့ဘာဖြစ်သွားလဲဆိုတော့တခြားအဖွဲ့တွေအပေါ်မှာအင်အားသုံးကျင်လာတယ်ဆိုလိုတာကဒီမိုကရေစီရဲ့အခြေခံကနှစ်ချက်ရှိတယ်နံပါတ်1ကဘက်စုံပါဝင်မှုလို့ပြောရမှာပေါ့ဗျာall inclusive အားလုံးဘယ်သူမှမစိုးပါရမှာအားနေတဲ့သူကပါမှာအားကောင်းတဲ့သူကပါမှာအများစုလည်းပါရမှာပဲအနည်းစုလည်းပါဝင်ခွင့်ပေးရမှာပဲနောက်တစ်ခုကအပြန်အလှန်ထိန်းချုပ်ခြင်း check and balance ပေါ့လေအဲ့ဒါလည်းလိုတယ်အဲအားနေတဲ့သူကိုမင်းပါဇက်ပိတ်ထားငါတို့ပဲပြောရမယ်မင်းမပြောရအောင်ဆိုသူပါဇက်သွားပြီလို့ဖြစ်တာမဟုတ်ဘူးသူပြောတာလည်းသူထဲမှာအမှန်တရားရှိခြင်းရှိနေလားကြုံလို့ပြောရမယ်ဆိုလို့ရှိရင် Bruno ဆိုတာကဒါအမှန်တရားကိုစုပ်ကန်ခဲ့တယ်အဲ့တော့ကဘရူနိုရဲ့အမှန်တရားကိုလက်မခံနိုင်လို့အများစုကြီးကအ ਨੇ စုဘရူနိုကိုမိရှူတော်တတ်ခဲ့ဘူးတဲ့အဲ့ဒါကဘာကြီးလုံးနေဆိုတဲ့ကိစ္စကိုပြောခဲ့တော့အဲ့ဒီလိုဖြစ်တယ်အဲ့ဒါကြောင့်တစ်ခါလေကြတော့အားကောင်းလုံးနေဘသူကအားကောင်းလုံးနေတဦးတစ်ဖွဲ့အများစုကြီးကအားကောင်းလုံးလို့ရှိရင်အားနေတဲ့အစုကြံတဲ့အဖွဲ့တွေကိုဖယ်ထုတ်မှုတွေကအနိုင်ကျင့်မှုတွေကဖြစ်လာနိုင်တယ်ဒါကြောင့်ကျွန်တော်ပြောကျင်တာကအားကောင်းမှုဆိုတာမှာတစ်ဖွဲ့တစ်ပါတီတူအားကောင်းရေးမဟုတ်ခင်ねဘက်စုံဂျိုင်းတူအဖွဲ့စုံအားကောင်းမှုကိုကျွန်တော်ပြောကျင်တာပါဒါကြောင့်ခုပြောနေတဲ့မြေယာပြဿနာပါပဲကြည့်မယ်ဆိုလို့ရှိရင်နိနာသူများ ਨੇ စုထားတော့တစ်ဖက်ပဲပါရက်တယ်ဟုတ်တယ်နော်တစ်ဖက်ပဲပါရက်တယ်တကယ်တော့ပြဿနာတစ်ခုမှာနိနာသူလည်းရှိတယ်လို့အဲ့ဒီအပေါ်မှာအကျိုးခံစားနေရတဲ့သူအကျိုးရှိနေတဲ့လူတွေလည်းရှိတတ်တာ။အဲတော့ခြုံပြီးတော့တလုံးတည်းနဲ့ပြောလို့ရှိရင်အကျိုးရှိတဲ့သူပဲပြောပြောအကျိုးမရှိတဲ့သူပဲပြောပြောအင်္ဂလိပ်လိုပြော stake holder ပေါ့နော်။အကျိုးသက်ဆိုင်သူအားလုံးကစကားဝိုင်းမှာအတူတူငြင်းညမ်းစွာအဖြေရှာတတ်တဲ့အလေးကျင့်ကကျွန်တော်လုပ်ကိုလုပ်ကြမှာဖြစ်ပါတယ်။ဥမာဒီမြေယာကိစ္စပဲကျွန်တော်ဥမာပြောပြမယ်။မြေယာမှာဆင်းရဲတယ်ဆင်းရဲခါကြတော့ဘာဖြစ်လဲပေါင်တယ်ပေါင်တယ်ဆိုတော့အရင်ဒီဆိုတဲ့ငွေရှင်ကိစ္စပါလာတယ်အဲ့တော့တရားမဝင်ဟာကျွန်တော်တို့မြေယာပေါင်တယ်ကြီးကိုလုတ်တဲ့အတွက်ကြောင့်အခုချိန်မှာဥရိယကြည်ရင်ငွေရှင်လုတ်တဲ့သူကလည်းအဲသူဆုံးရှုံးသွားနိုင်တာတိတဲ့အတွက်မတရားအတိုးယူခြင်းယူမယ်သာဖြင့်မြေရှင်မှာလဲအရင်ဤသမားဆိုတော့မြေယာမှာသူကစိတ်ဝင်စားတယ်။လဲလုသားကလဲအရင်ဤမလုံလောက်တဲ့သူဆိုတော့မြေယာမှာစိတ်ဝင်စားတယ်။အဲ့တော့သူတို့နှစ်ဦးကစကားပြောကြတယ်။အဲ့တော့တဦးကိုတဦးပြောတဲ့စကားတွေနားမထောင်မနေအလုံးမဖြစ်နိုင်ဘူး။ဒါမျိုးဆိုလို့ကအဲ့တော့စကားပြောပါစီ။အဲ့ဒါအရင်ရှင်အရင်ရှင်သူ့ကိုလဲတိုက်ပြစ်ဆိုတာမျိုးဆိုရင်အရင်မပါဘဲနဲ့လုံမရတဲ့အတွက်ကြောင့်အဲ့ဒီမှာကျွန်တော်တို့ရဲ့အလုပ်ဖြစ်မှုကဥမတီနိုင်တော့ပါဘူးအဲ့လိုပဲညီညွတ်ချင်းကိစ္စမှာဆိုလို့ရှိရင်လေဒီကစားသွားရောစားသွားတော့ဟိုဘက်ကန်ဒီဘက်ကန်နှစ်ဖက်စလုံးကဒါ stake holder လို့ခေါ်တယ်အကျိုးသက်ဆိုင်သူတွေအားလုံးပဲအဲ့ဒါမှာနင်နာသူလည်းပါမယ်အကျိုးခံစားသူလည်းပါမှာပေါ့နော်အဲ့ဒီလူတွေနှစ်ဖက်စလုံးရဲ့စကားပြောမှုတွေအားပေးရမယ်အဲ့လိုပဲနားမထောင်တတ်ဘဲနဲ့တော့ကိုယ်စကားပြောတာအမှန်သူများပြောတာနားမထောင်တတ်ဘဲနဲ့တစ်ဖက်တည်းကြည့်လို့ရတော့ရာအဲ့ဒီလူကတော့ဖြစ်တော့ဖြစ်လာနိုင်ဘာဖြစ်လာနိုင်ဆိုတော့တစ်ဖက်သက်ရှိနေတော့ဖြစ်နိုင်တယ်ပေါ့ဗျာ
တရားရုံးမှာလည်းစောစောပြောလို့တရားလူတရားခံနှစ်ဖက်ရှိတဲ့အထက်မှာတစ်ဖက်ကပဲရပ်ပြောတဲ့ရှင်းနေမျိုးလို့ပေါ့ဖြစ်နိုင်ပါတယ်။သူလဲလူမှုအကျိုးဆောင်ပါပဲ။ဒါပေမဲ့ကျွန်တော်တို့ဖြစ်စီနေတာကဒါအတာများသည်တရားသူကြီးနေရာကဝင်ထိုင်တဲ့ social worker လို့ခေါ်တဲ့တကယ့်ကိုကျွန်တော်တို့ကအကျိုးရက်လက်ပေါ်ထွန်းတာကိုလိုချင်တာမို့လား။အဲ့တော့လူမှုရေးအကျိုးရက်လက်ပေါ်ထွန်းတာကိုလိုချင်တော့ social worker ပေါ့။အဲ့ဒီအဖြစ်ကိုကျွန်တော်တို့အလိုလိုကိုကဆင်းပေးလိုက်ရပြီတော့ရှေ့နေဖြစ်သွားတဲ့အဖြစ်ကိုကျွန်တော်မဖြစ်စီချင်ပါဘူးဗျာ။အဲ့တော့ကိုကိုတိုင်းတရားသူကြီးနေရာကစဉ်းစားတတ်တဲ့နှစ်ဖက်စလုံးကိုစဉ်းစားတတ်တဲ့ social worker တွေဖြစ်စီချင်ပါတယ်။အဲ့ဒါကြောင့်အဲ့ဒီအချက်ကိုတော့ကျွန်တော်တို့ဒါရတာများလုတ်ချင်တယ်ဒီနေ့ရဒီမိုကရေစီရှင်သန်ကြီးထွားရုံမှာတကယ်ဖြစ်ချင်တယ်ဆိုရင်အထုသတိဒါပေးပါလို့ပြောချင်ပါတယ်ပြနေရင်တရားသူကြီးနေရာကကြီးတတ်တဲ့လူမှုအကျိုးဆောင်နေရာကိုတက်လန်းကြပါစို့အဲ့ဒီမှဒီ statesman လို့ခေါ်တဲ့နိုင်ငံပြုပုဂ္ဂိုလ်များဖြစ်ကိုဥတည်ကြပါစို့လို့အဲ့လိုကျွန်တော်တိုက်တွန်းရင်နောက်တစ်ခုထပ်ပြောချင်တာကဆန့်ကျင်ပဲအကျိုးစီးပွားကိုကိုစားပြုသူရဲ့အတန်တွေကိုနားထောင်ပြီးပါကိုနဲ့မတူသူရဲ့အမြင်တွေကိုနားထောင်ပြီးပါပြီးရင်လေးစားပါလေးစားရုံနဲ့မကဘဲနဲ့သူ့နေရာပါကိုချင်းစာတရားနဲ့စဉ်းစားပြီးပါဆိုတာဟာအပြောလွယ်တယ်လို့အလုတ်အလွန်ခက်ပြီးတော့ကိုလည်းငါဘယ်ထဲရောက်နေလဲပြန်စဉ်းစားကြဖို့ဖြစ်ပါတယ်အဲ့ဒါမလွယ်ပါဘူးတကယ်မလွယ်ပါဘူးအဖြေကိုမထွက်တဲ့အလုပ်တွေကျုပ်တို့လုပ်နေပြီတဲ့အလုပ်ဖြစ်တတ်လို့ပါ။နော်အလုပ်လုပ်နေဆိုအဖြေထွက်ကျင်လို့မို့လား။ဟုတ်တယ်လေ။အဲ့တော့လုပ်တယ်လုပ်နေအဖြေမထွက်တဲ့အလုပ်လုပ်ရတယ်ဆိုတော့ပင်ပန်းတာပေါ့ဗျာ။ဒါကြောင့်ကျွန်တော်တို့ကအဖြေမထွက်တဲ့အလုပ်တွေလုပ်နေတာကိုပြန်စဉ်းစားလိုက်ဒီနေ့အချိန်ဒီတောက်လျှောက်အချိန်နဲ့အမျှပဲ။တနည်းအားဖြင့်ပြောရင်ရှေ့နေတည်ကြီးတဲ့အလုပ်မဖြစ်ဘူး။တရားသူကြီးပါမှဆုံးဖြတ်ချက်ကြပြီးတော့အဲရှေ့ကိုသွားလို့ရတယ်ဆိုသလိုပဲဆုံးဖြတ်ချက်မကြတဲ့အလုပ်ကြီးကျွန်တော်တို့အများကြီးလုပ်ခဲ့ဘူးပါဗျာစဉ်းစားပါဥမာပြင်ကျွန်တော်ပြောရမယ်ဆိုရင်ပြည်တွင်းစစ်ပေါ့ဗျာအပြည်တွင်းစစ်တစ်ဖက်နဲ့တော့တိုက်နေနှစ်ပေါင်းဘလောက်ကြာပြီလို့အဖြေထွက်သလားအဲ့ဒါကြောင့်ကျွန်တော်ပြောချင်တာကအဖြေထွက်တဲ့အလုပ်ကိုလုပ်ကြရအောင်နောက်တစ်ခုထပ်ပြောချင်တာကပြည်တွင်းစစ်ဆိုတော့လက်နဲ့နဲ့ဖြည့်ရှင်းတာပေါ့ဗျာအဲ့ဒါကြောင့်ကျွန်တော်ဒီနေရာမှာပြောချင်တာလက်နဲ့နဲ့ဖြည့်ရှင်းမယ်အစားရန်ဖြစ်နေတာကပုံမကောင်းဘူးလားလို့ဒေါ်ဆန်းစုကြည်ပြောခဲ့တာလေးကိုကျွန်တော်ထပ်ဆင်းပြီးတော့သတိပေးလိုပါတယ်ကျွန်တော်ရန်ဖြစ်တာကလက်နဲ့နဲ့ဖြည့်ရှင်းနိုင်တဲ့ဆိုင်တော်သေးတယ်ပေါ့ဗျာတနည်းအားဖြင့်တယောက်နဲ့တယောက်စကားပြောဖြစ်နေကြတယ်ဆိုတော့ဆက်သွယ်မှုတစ်ခုမှရနေတယ်ပေါ့ဗျာအဲစကားတော့မပြောတော့ဆိုတော့ဆက်သွယ်မှုတော့မရတော့ဆိုတာအကြောက်ဆုံးမြတ်အဲ့တော့ချစ်စရာကောင်းပါတယ်ရန်ဖြစ်တာလေချစ်စရာကောင်းပါတယ်ဒါပေမဲ့ပိုးချစ်စရာကောင်းတာတော့အတူတူထိုင်ပြီးတော့အေးစစ်စစ်စကားပြောအဖြေဆိုင်နေတော့ပိုမကောင်းဘူးလားဗျာအေးစေးစေးစကားလေးပြောလို့လက်ဖက်လေးတောက်လို့စကားပြောနိုင်တယ်ဆိုတာတဲ့ကြော်သွားပြီးတော့ဟေးတို့တော့ဒါဖြစ်တင်နေကွာနှစ်ဖက်စလုံးညီညွတ်ပြီးအဖြေရသွားပြီဆိုတော့ပြောပြီပေါ့ဗျာငင်းချမ်းတဲ့လူအဖွဲ့စီငင်းချမ်းတဲ့ဖြည့်စီမှုအဲငင်းချမ်းရေးတခုကျွန်တော်တို့ရရှိလိုက်ကြပါပဲဗျာပုံမှန်မြင်သူကွန်ကိစ္စမှာပဲကြည့်လိုက်ဟိုဘက်ကနဲ့ဒီဘက်ကပေါ့အဖြေရှာခိုင်းမယ်အဲ့တော့ပြောမနေတကွာမင်းတို့လည်းဟောလာအဲလို့ပြောမနေငါတို့လည်းပြောမနေတို့နှစ်ဖွဲ့စလုံးပေါင်းလိုက်အောင်ပေါင်းပြီးတော့မြစ်ဘီလူပဲကစားကစားမြစ်တို့ရဲ့မာယာဟိုဘက်ပို့ဖို့ဒီဘက်ပို့ဖို့တို့ကတော့အတူတူနှစ်ဖွဲ့ပေါင်းပြီးတော့အကျိုးခံစားကြမယ်ဟောလာဟိုဘက်ကပို့လည်းငါလည်းပါမယ်ဒီဘက်ကပို့လည်းမင်းလည်းပါမယ်အဲ့ဒီလိုအကျိုးခံစားမှုအဖွဲလေးတစ်ခုဖွဲ့နိုင်ရင်ဒါအဖြေတစ်ခုရတာပါပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နှစ်20တိုင်တိုင်ပေါ့နော်ဖြုံဘူးရယ်ကျွဲကုန်းရယ်ကြောက်ဘူးရယ်သုံးရွာဟာအဲညီညွတ်ကျွန်းကိစ္စမှာအညီအမျှရစ်ကြောင်းဘယ်လိုပြောင်းပြောင်းအားလုံးအတူတူခံစားရတဲ့မူလေးတစ်ခုလုပ်ခဲ့ဘူးတယ်ဆိုတော့ကျွန်တော်လေ့လာလို့ရဘူးပါတယ်အဲအဲ့ဒါကအဖြေရှိတဲ့ဖြည့်ရှင်းမှုဟာ state holder လို့ခေါ်တဲ့အကျိုးသက်ဆိုင်တဲ့သူတွေအားလုံးစကားပြောမှရနိုင်တဲ့အဖြေတစ်ခုပါဆက်ပြီးပြောမယ်နော်မြေယာစည်းဝါးရေးအကြောင်းပြောခြင်းလို့ဗတ်တာညှက်လို့ပြောခြင်းတာအရင်နှီးမလုံလောက်တဲ့လယ်သမားနဲ့
ဒါအရင်နေ့ရှိရတူတူလေအဲ့ဒီလိုစကားတွေပြောရင်လည်းအဖြေမရနိုင်ဘူးလားဗျာဥပမာစာပေဟောပြောဝဲအပိတ်ခံရတဲ့ကိစ္စမျိုးပေါ့ဗျာစာပေဟောပြောဝဲကိုပိတ်တဲ့သူနဲ့စာပေဟောပြောဝဲလှုပ်ချင်တဲ့သူတွေရောအဖြေရတဲ့အထိစကားမပြောသင့်ဘူးလားဗျာအဲ့တော့တချို့ကပြောလိမ့်မယ်ငါတို့ကမပြောနိုင်ဘူးအဲ့လိုပြောတဲ့သူမှကြည့်အဖြေမလိုချင်တာတော့မဟုတ်တော့ဘူးကြောက်စိတ်ရင်လည်းဖြစ်ချင်းဖြစ်နေမယ်ဒါမို့ဒီကောင်တော့အဖက်မလုပ်တော့ဘူးလို့ထင်လို့လည်းဖြစ်ချင်းဖြစ်မယ်အဲ့ဒါတွေကျွန်တော်တို့သတိထားရမယ်ဗျအဲ့လိုစကားမပြောဖြစ်တာတကယ်တော့ငြင်းချမ်းမှုကိုဥမတည်ဘူးပေါ့ဗျာအဖြေရမှုကိုဥမတည်ရတော့ဒါရှင်းတယ်ပေါ့တနည်းအားဖြင့်အဲ့ဒါမျိုးကဒီမိုကရေစီရဲ့ရှင်သန်ကြီးထွားမှုအပေါင်းငြင်းချမ်းရေးကိုဘယ်လိုမှမဖြစ်စေပါဘူးဗျာဒါကြောင့်ချုပ်လိုက်ရင်အရေးပဲဆိုင်ရာလူဖွဲ့စည်းတွေဟာအားကောင်းမှန်းတမ်းဖြည့်ပြီးလို့ရှိရင်တော့အဖြေထွက်တဲ့စကားဝိုင်းတွေအဖြေရောက်အောင်လုပ်ဖို့ကကျွန်တော်တို့ဒါရတာများရဲ့နံပါတ်1တာဝန်ပါလို့ပြောရင်နံပါတ်2အချက်ကိုဆက်ပြောပါမယ်ကဲထိပ်ပိုင်းပြောင်းလဲမှုတွေသိတယ်နော်ဦးစောမောင်ကနေပြီးတော့ဦးတန်းရွှေဦးတန်းရွှေကနေပြီးတော့ဦးသိန်းစိန်ဒါပေမဲ့ထိပ်ပိုင်းနေပြောင်းလဲနေုံနဲ့ကျွန်တော်တို့လူအဖွဲ့စည်းအောက်ခြေပိုင်းကဂိမ့်တွေဖြစ်နေရင်ဒီတိုင်းပဲဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါလူအဖွဲ့စည်းရဲ့တကယ်ပြောင်းလဲမှုလို့ပြောနိုင်မလားဗျာဒီမိုကရေစီရှင်သန်နေပါပြီလို့ပြောနိုင်မလားဗျာဒီမိုကရေစီကရှင်သန်ကြီးထွားနေပြီအားရစရာကောင်းနေပါပြီလို့ပြောနိုင်မလားဗျာဘယ်ပြောနိုင်မလဲဗျာတကယ်ကျွန်တော်တို့လူအဖွဲ့စည်းတစ်ခုလုံးပြောင်းဖို့ဆိုလိုတာက Civil Society CSO လို့ခေါ်တဲ့လူအဖွဲ့စည်းအဖွဲ့ဝင်များကိုယ်တိုင်ပြောမှဆိုရင်စောစောကကျွန်တော်ပြောသလိုအချက်နှစ်ချက်နဲ့လည်းအလုပ်လုပ်ဖို့လိုတယ်အဲ့လိုမလို့ကတော့ဒီမိုကရေစီရဲ့အာရုံဥဟာအချိန်မရွေးတိမ်ဆိုနောက်ပြန်လှည့်သွားမှာပဲအဲဒါကြောင့်နံပါတ်1ကိစ္စကိုကျွန်တော်ပြောတော့မယ်နံပါတ်1ကိစ္စကအဓိကကကျွန်တော်တို့ဆင်းရဲခြင်းပဲကျွန်တော်တို့ဒေသမှာဆိုရင်အဲရာဒီဥရုအနီညိုဒံများခံလိုက်ရရင်ညည်တွေမပြောနဲ့အဲကံရီတွေမပြောနဲ့နွားတောင်တောက်ဆရာမပြောလူတောင်တောက်ဆရာမပြောခန်းချောက်ပြီးတော့ရာဒီဥရုဒံဆင်းရဲမွဲတွေမူဒံဒါတို့ကြောင့်တော်တော်များများအပြင်ထွက်ပြီးအလွတ်လွတ်ရတဲ့ဖားကန့်ရောက်လို့ရောက်မိုင်းရှုရောက်လို့ရောက်ထိုင်းမလေးရှားရောက်လို့ရောက်ပေါ့လေအဲ့ဒီလိုနီးနဲ့ရေကြီးရမျက်ညူရရှာကြရပြီးတဖြည်းဖြည်းနဲ့ကျွန်တော်တို့ဒေတာကကန္တာရတောင်ဖြစ်တော်မလားလို့ဖြစ်နေတဲ့အခြေအနေမျိုးမှာအဲ့ဒီဟာကြီးကိုလွတ်မြောက်အောင်ကဲကျွန်တော်တို့ချက်ချင်းအဖြေထုတ်နိုင်ပါမလားဘယ်လိုမှချက်ချင်းအဖြေမထုတ်နိုင်ပါဘူးအဲ့လိုအဖြေရောက်ဖို့အတွက်ကျွန်တော်တို့ဝိုင်းရအောင်မယ်ဝင်းရအောင်မယ်အဖြေရှာကြရအောင်မယ်နော်အဖြေရှာပြီးတော့စကားဝိုင်းဒီနဲ့အဲတနည်းအားဖြင့်အဖြေရှာဖို့ရှာပဲတနည်းအားဖြင့်ဒါရတာမိဖို့မိဖက်ဒီကျွန်တော်တို့ရှာဖွေကြရအောင်မှာဖြစ်ပါတယ်အဲ့တော့တေးကြတာတော့ဗျာအဲ့စင်ရဲ့မွဲတီမှုဆိုတာဘယ်ကလာတော့နိုင်ငံရေးရလာတာမလားနိုင်ငံရေးလာတာဆိုတော့နိုင်ငံရေးရတော့ချက်ကြတဲ့ပြဿနာကိုမဖြေရှင်းနိုင်ရင်တော့ကျွန်တော်တို့လေနိုင်ငံရေးသမားများဘဝကိုခံယူနိုင်မှုဆိုတာခဏထားလောက်ကိုဖမ်းတတဲ့လူမိုက်တီလိုပဲဖြစ်တော့မှာပေါ့အဲလူမိုက်လို့တော့ကျွန်တော်ပြောလိုက်တာမှားတော့မှားပါလေဗျာလူဆိုတာကတော့ဟိုစိတ်စီရင်တာတွေနဲ့အပြည့်ပေါ့လေကိုယ်မိသားစုစီးပွားရေးကိုကြောလွန်ပြီးတော့အာပရိုက်တက်လုပ်ငန်းကိုလှုပ်လာကြတဲ့လူတွေဆိုတော့ဒါလေးတော့လေးစားပါလေအဲ့တော့စိတ်စီရင်တာဆိုတာနဲ့ကျွန်တော်တို့ကလောက်ကိုဖမ်းနေတတ်တယ်ရည်ရွယ်ချက်ကရည်ကြည်တောက်စီခြင်းနဲ့တော့ဘယ်စိတ်စင်နာနဲ့ပြည်စုံပြီးတော့ရည်ကြည်တောက်ရှင်နဲ့စိတ်ဆန္ဒဖြစ်ပေမဲ့လောက်ကဒကောင်နဲ့တက်လေနောက်ဒကောင်ပေါက်မှာပဲအကောင်တရားတက်လေနောက်တကလောက်ကမျိုးပြုတ်မှာမဟုတ်ဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြောပြီးဒါနိုင်ငံရေးရဲ့တော့ကျေအဲ့တော့တစ်ချိန်မှာနိုင်ငံရေးကိုရောက်လာလိမ့်မယ်စိတ်စင်နာတစ်ခုတည်းနဲ့တော့နိုင်ငံရေးအသိအမြင်မပါလို့မရနိုင်ဘူးအဲ့ဒီလိုပြောချင်တာရေကြီးကိုဘလောက်ပဲတောက်ချင်တောက်ချင်လောက်ရဲ့မွေးဖွားရဇလန်းစင်းမြေရေကံမြေကံကိုကျွန်တော်တို့မမြင်တရွေ့ကတော့ဘလို့မှကျွန်တော်တို့ရေကြီးတော့မှာမဟုတ်ဘူးလောက်များလဲတတ်လို့နိုင်မှာမဟုတ်ဘူး
ဒါပြန်ကောင်းပြီလောက်တွေရဲ့မွေးဖွားရဇင်းမြစ်မမြင်နိုင်မှုမသိနိုင်မှုလို့ကျွန်တော်ပြောတယ်မဟုတ်လားအဲ့တော့လောက်ရဲ့မွေးဖွားရဇင်းမြစ်ဟိုမြင်ချင်းသိချင်းဟာရေပုတ်အလွယ်တကူပြောလိုက်တော့ရေပုတ်လို့ပြောလိုက်တာအဲ့လိုရေပုတ်ကြောင့်ဖြစ်တယ်ဆိုတဲ့အဆင့်ကိုမရောက်ခင်မှာစူးစမ်းမှုတွေရှိတယ်ရေပုတ်ကငါတို့ရဲ့အဓိကဘုံအဖြေရှားမယ့်ပြဿနာလို့အတိဆိုတာလိုအပ်တယ်အဲ့ဒီအဆင့်ကြီးပြည့်စုံအောင်ကျွန်တော်တို့မသွားနိုင်သေးလို့ရှိရင်ကျွန်တော်တို့ဟာပိုးလောက်တွေနဲ့ပဲတတ်ရင်းနဲ့နှပန်းလုံးနဲ့ပဲဘဝတွေကအချိန်ကုန်သွားမယ်ဒါကြောင့်ပိုးလောက်တွေတတ်တဲ့အဆင့်ကနေကြော်ပြီးတော့ရေပုတ်ကိုမြင်နိုင်တဲ့နိုင်ငံရေးအသည့်ကိုစိတ်ဝင်စားကြပါလို့တော့ကျွန်တော်ပြောချင်ပါတယ်နိုင်ငံရေးအသည့်ဆိုတာနိုင်ငံရေးသမားဖြစ်သေးတာမဟုတ်ပါဘူးနိုင်ငံရေးကိုစိတ်ဝင်စားတဲ့သူတွေအဖြစ်ကိုရောက်အောင်အဲကျွန်တော်တို့လုပ်ကြရအောင်မယ်လို့ပြောချင်တာဖြစ်ပါတယ်ဒါမှခက်တာကတကယ်သိတဲ့သူတွေကြလဲငါနိုင်ငံရေးကိုဘာမှမသိဘူးလို့ပြောတယ်ဒါပေမဲ့တကယ်မသိတဲ့သူတွေကြလဲငါနိုင်ငံရေးကွာဆိုတဲ့ယောဂါလည်းရှိသေးတယ်ဗျအဲ့ဒါကြောင့်ကျွန်တော်ကဟိုတချို့ဆိုနိုင်ငံရေးကိုစိတ်ညစ်ပြီးတော့လူတွေနိုင်ငံရေးကြောက်ဘူးကြောက်အောင်ပြောခဲ့တယ်မလားနိုင်ငံရေးကညစ်ပတ်တာမဟုတ်ပါဘူးလူတွေကညစ်ပတ်တာပါလို့ပြောသလိုပဲအဲ့ဒီလူတွေရဲ့ပြဿနာလည်းတခုရှိတယ်ပေါ့ဗျအဲ့တော့တကယ်နိုင်ငံရေးသမားဆိုတာပညာရှင်ကြီးဗျပညာရှင်ကြီးဆိုတာဦးထွန်းလင်းပြောတဲ့စကားနဲ့ပြောလို့ရှိရင်ဂီလိုတင်းဆိုတဲ့ခေါင်းဖြတ်ဆက်ပြီးတည်ခြင်းပေါ့ဗျာဖြတ်ပြီးခြတာရှေ့ကလူတွေတယောက်မှမသိဘူးဘာလို့လဲဆိုတော့ဆက်ကပြက်နေတာပေါ့အဲ့တော့နှစ်ယောက်လွတ်သွားတယ်တတိယအားဒီပညာရှင်အလှည့်ရောက်တဲ့အခါကျတော့သူကနေပါဦးဗျာကျုပ်ဒီလိုလူသတ်မှုအပေးခံထားရတယ်လူသတ်ကျိုးပေးခံရတယ်လူသတ်ခံထားရတယ်ဒီတယောက်ကနောက်ဆုံးခွင့်ရတူတော့ရတယ်မဟုတ်လားရတာပေါ့မင်းဘာလုပ်ချင်လဲသူကျွန်တော်အဲ့ဒီစက်ကြီးကိုစက်ကြီးချင်းတယ်ဗျာသူကပညာရှင်ကိုစူးစမ်းတာကိုသိချင်တာကိုသိလဲသိနေတဲ့အတွေ့အကြုံရှိတယ်သူကသိလဲဟာဒါကဒီလိုဖြစ်တာဟောရလို့ဖြစ်တာโอเคရသွားပြီကောင်းသွားပြီဆိုတော့ကဲပြီးပြီကျွန်တော်စူးစမ်းပြီဆိုပြီးတော့မှအဲသူကခေါင်းပြဆက်မှာသူ့ရဲ့ခေါင်းကိုတင်ကဲချတော့ဒုံးဆိုစက်ကြီးကဝုန်းနေအရင်လူကမပြတ်ခင်မှာသူ့ကျမှာပြတ်သွားတယ်အဲပညာရှင်ဆိုတာအဲ့ဒီလူသေစီရင်သေပစ်စီကိုသိမှာကိုသိရတဲ့သူနဲ့သူ့ပညာအတွက်သူဘတော်မှာတပြားသားမှာမလျှော်ဘဲနဲ့ရက်တည်သွားတဲ့သူမျိုးကိုပေါ့ဗျအဲ့ဒီလူမျိုးကမှတကယ့်နိုင်ငံရေးသမားဗျအဲနောက်ဆုတ်သွားတဲ့သူတွေလက်လျှော့သွားတဲ့သူအပေးယူလို့တော့သူကနိုင်ငံရေးသမားလို့မခေါ်တတ်ပါဘူးဗျာအဲ့ဒါကြောင့်လောက်တကောင်ချင်းဖမ်းတတ်တဲ့အလုပ်ကိုအဲ့ဒီပညာရှင်မျိုးကလည်းမလုပ်ဘူးဗျရေလဲတဲ့အလုပ်တော့လုပ်ဖို့သူကြိုးစားနေတယ်ကြိုးစားတယ်လို့ဆိုတာရေလဲနိုင်တာကိုပြောတာမဟုတ်ဘူးနော်ကြိုးစားတာကိုပြောတာအဲကျွန်တော်တို့ကတော့အခုတကယ်ရိုးသားသားဝန်ခံရင်လောက်ဖမ်းတတ်တဲ့အလုပ်ကစတာပေါ့ဗျာဟိုမှာအာရေမရှိဘူးရေမရှိဘူးအေးကန်နေချောက်တယ်ဆိုလို့ရေဆိုအာရေပုတ်ကိုလောက်တာတော့အာရှင်ရောင်ပေါ်မှာအာကန်နေတယ်ဘုလုတ်တာလို့အာနောက်မီဟုတ်လားဂွေးကုန်မီဟာမီပြေကစီလုတ်လိုက်တာလို့အာနာကိဟေးနာကိအဲအလူခံလိုက်တာလို့အာ HIV ဒါအဲကျွန်တော်တို့ဦးသန်းဆွေတို့လုတ်ကြတယ်လို့ပေါ့တကယ်တော့ကျွန်တော်တို့တွေဟာနာရေးကူညီမှုပဲလုတ် HIV ပဲလုတ်ဒါတွေဟာတစ်ခုပြီးတစ်ခုဖြစ်နေအောင်ပါပဲအေးဆိုလိုတာကအဲ့ဒါကကျွန်တော်ပြောချင်တာပရာဟိတသမားကိုပြောချင်တာပရာဟိတဆိုတာကဟိုကိုနိဗ္ဗာန်ရောက်ဖို့လုတာတော့မဟုတ်ဘူးပေါ့ဗျာအဲသူများနိဗ္ဗာန်ရောက်ဖို့လုတာတော့ဟိုတာမန်နဲ့ဆိုင်တော့မြင့်ပါတယ်ဒါပေမဲ့နိုင်ငံရေးသမားတယောက်အဆင့်ကိုမရောက်လာသေးဘူးပေါ့ဗျာအဲ့ဒီလိုဗျာအဲ့တော့ကျွန်တော်တို့ဒါအသာများနေတယ်လေပြည့်တယ်ပြောရေလေတဲ့အလုပ်လုပ်နိုင်မလားလို့မေးကျွန်တော်လည်းမလုပ်နိုင်သေးပါဘူးဒီကိုလေရမယ်မှန်သိရင်တော့ကိုမဆိုးဘူးကြာအဲအခုတော့ကျွန်တော်တို့ရေလေလေရမယ်မှန်သိဘူးလေကြိုးစားနေပါပြီပေါ့နော်ဒါကိုတိုင်တော့လုံနိုင်ပါမလားဆိုတာတော့အတန်တရားရှိပါတယ်သိတဲ့တိုင်အောင်ပေါ့နော်အဲဒါကြောင့်ရေလေလို့အလုတ်ကိုစပြီးလုတ်ဖို့ကြိုးစားပြီဆိုရင်တော့ဗောဗျာတနည်းအားဖြင့်တကယ်နိုင်ငံရဲ့အကျိုးကိုလုတ်တဲ့အဖွဲ့ကြီးဖြစ်သွားပြီဆိုတော့နိုင်ငံကြီးပါတီကြီးဖြစ်သွားပြီပေါ့ဗျာဟုတ်ပါတယ်အခုကတော့နိုင်ငံရဲ့အကျိုးကိုသိဖို့ခြင်းနဲ့စိတ်ရှိတယ်ဆိုမှလောက်ဖမ်းတတ်တဲ့အလုပ်ပဲဖြစ်ပြီးတော့ရေလေတဲ့အလုပ်ကိုမလျောက်သေးတဲ့အတွက်ကြောင့်ကျွန်တော်တို့ဒါအသာအနေနဲ့တော့တက်တက်ပြောလို့ရှိရင်နိုင်ငံရေးမှာကပ္ပိယအဆင့်ပဲပေါ့ဗျရှိပါတယ်
ကျောင်းနိုင်ဆရာတော်ကြီးအဆင်မရောက်သေးပါဘူးအဲ့တော့ကပ္ပိယဆိုတော့ဒီတဲ့အတိုင်းပဲကျွန်တော်ဆရာတော်ကြီးတွေကိုကြည်ညိုတာ우ဗျကြည်ညိုတော့ဆုံးကပ်မယ်ပေါ့ဗျာအမြဲရှင်းမယ်ပေါ့ဗျာဝေယဝိဇ္ဇလုပ်မယ်ပေါ့ဗျာအဲအဲ့ဒီလိုပေါ့ဗျာနင်းပြီမယ်ဝှက်ပြေပြီမယ်ပေါ့ဗျာအဲ့ဒီလိုဟာဒါနာလှူဒန်းတဲ့အဖွဲကလေးပါတဲ့ပြောလို့ရှင်တော့ကျွန်တော်တို့ဆန်လဲမချနိုင်သေးပါဘူးသင်္ကန်းတော့မဝယ်နိုင်သေးပါဘူးဗျာအဲ့တော့ဆင်းရဲမွေးတီမှုပပျောက်ရေးဆိုတဲ့အဖြေကိုချင်းကပ်ပြီးတော့ဒါရတာနိုင်ငံရေးအဖွဲ့မဟုတ်ဘူးလို့ပြောတဲ့နေရာမှာကျွန်တော်ပြောချင်တဲ့နံပါတ်1အချက်ဒီဘာလဲဆိုတော့ဆင်းရဲမွေးတီမှုဘယ်တော့မှမပပျောက်လို့ကတော့ဖြင့်ဒီမိုကရေစီရဲ့အာယုံဥကအချိန်မရွေးမှောင်မဲသွားနိုင်တယ်လို့ပြောချင်တဲ့အချက်ကနံပါတ်1ဖြစ်တယ်။ဒါကြောင့်ဆင်းရဲမွေးတီမှုပပျောက်ရေးလဲကျွန်တော်တို့မဖြေရှင်းနိုင်သေးဘူး။နံပါတ်3ဖြစ်တဲ့အကြောင်းကိုပြောမယ်။အဲ့ဒါပါလို့ဆိုတော့ရန်တရားလက်ရှိဝန်ထမ်းတွေဟာဘီရိုကရေစီရန်တရားတွေမှာတင်လဲပြီးရောဘီရိုကရေစီစိတ်ဓာတ်တင်နေနေတယ်အဲ့တော့တရားစီရင်ရေးထိုးနီးလကောက်မယ်အဲ့ဒါကျွန်တော်ပြောင်းနိုင်လားစဉ်းစားကြည့်လိုက်တော့ဘယ်ပြောင်းနိုင်မလဲမပြောင်းသေးဘူးပြည်သူကိုဥတီတဲ့အဖွဲ့အစည်းတွေမဟုတ်ဘဲနဲ့ပြည်သူကိုနှိပ်စက်ဖို့စဉ်းစားနေတဲ့အဖွဲ့အစည်းတွေပဲဖြစ်နေစေအပေါ်ကအမိန့်ကိုပဲနားခံဖို့စဉ်းစားပြီးတော့အောက်ခြေကငါအကျိုးပြုရတဲ့လူလန်းစားအတွက်အကျိုးရှိမရှိဆိုတာကိုစဉ်းစားတတ်တဲ့အဆင့်မရောက်သေးဘူး။တနည်းအားဖြင့်အမိန့်နာခံတတ်ခြင်းနာခံတတ်မယ်။အမိန့်ဝေဖန်တတ်တာဒီမရောက်သေးဘူး။အဲ့ဒါကြောင့်ကျွန်တော်တို့ကဘာနဲ့တူနေလို့ဆိုတော့ဟိုရှင်ပြုပဇင်းခံဖိတ်စာရထားတဲ့အဲပွဲတက်တဲ့သူတွေဖြစ်နေ။ဖိတ်စာရတော့ပဇင်းခံနဲ့ပွဲပေါ့ရောက်လာပြီကျွန်တော်တို့က။ဒါပေမဲ့ကြည့်လိုက်တော့ပဇင်းလောင်းနေကြည့်လိုက်တော့ဆန်လည်းမချရသေးဘူး။အဲတင်ကန်းလေးကိုဟိုဘက်ဒီဘက်ပတ်ကြည့်နေတဲ့အဲပဇင်းလောင်းတွေတော့ကျွန်တော်တို့မြင်နေရတာဆံမချရသေးတဲ့ပဇင်းလောင်းကိုဖုံးကြည့်လို့မပြောနိုင်သေးသလိုပဲပြည်သူအကျိုးကိုဥတီတဲ့ဒီဘီရိုကရေစီရန်တရားနဲ့ဒီတရားစီရန်တရားဒီတိုင်းမဲ့ရှိနေခြင်းကလည်းကျွန်တော်တို့နံပါတ်3ဖြစ်တဲ့ဒီမိုကရေစီကိုနောက်ပြန်လှည့်စီနိုင်တဲ့အကြောင်းပါပဲအဲ့တော့ကျွန်တော်တို့ဒါသာများတာမလုပ်ရဘူးဝေဖန်တဲ့လူလုံမယ်ဗျာထောက်ပြတဲ့လူတော့လုံမယ်ဗျာအဲနောက်တခါအာနာပြန်သိမ့်မှာဟလာအမောင်ခစ်ကိုပြန်ရောက်မှာကြောက်လာပါတယ်လို့ဆိုရင်တော့အေးဒီဥစ္စာကအဲအာနာသိမ့်ရင်တဲ့သူတို့တော့အသာလေးကောက်သုံးလိုက်ရုံပဲသူ့အတွက်ကတော့ဒုတ်သားလက်နဲ့ဒီပေါ့နော်အစင်သင့်ပေါ့ဗျာအဲကျွန်တော်တို့ကတော့ကျွန်တော်တို့ပြည်သူအကျိုးကိုဥတီပြီးတော့ဟုတ်လားအပေါ်လှဲ့နေတဲ့မျက်နာတွေကိုအောက်လှဲ့ကြည့်လအောင်ဆွဲလှဲ့ဖို့ဆိုတာကတော့ကျွန်တော်တို့တက်ဆွမ်းတာမီဒီယာလက်နဲ့ပဲရှိလိမ့်မယ်ထင်တယ်။သတင်းကြာနေပေါ်ရာဟစ်တာတင်ပြတာပြောပြတာပေါ့နော်။အဲ့တော့သူတို့ကိုနိုင်တဲ့အထက်ကလူကနေပြုပြင်ပြီးမှသူတို့အောက်ကလူရတယ်ပြုပြင်လာမှဖြစ်တယ်လို့ကျွန်တော်မြင်ပါတယ်။ဒါကြောင့်အဲ့ဒီအလို့ကိုကျွန်တော်တို့ဒါသာများနှစ်ပေါင်းဘလောက်ကြာကြာလှုပ်ရမလဲဆိုတာလေကျွန်တော်မသိဘူးပေါ့ဗျာ။အဲ့တော့တေချာတော့ EV လတရက်နေ့မှာကျွန်တော်တို့တာဝန်ပြီးပြီလို့ရှင်တော့အလွန်မတန်းမှမှားတပြက် EV လတရက်နေ့မှာဒီနောက်ထိကျွန်တော်တို့အလုပ်တွေကအများကြီးလုပ်ရအောင်ပါဗျာအဲ့ဒါကြောင့်နောက်ပြန်မလဲစေခြင်းမို့လားဦးစောမောင်ခစ်ကိုပြန်မြောက်စေခြင်းမို့လားအဲ့ဒါဆိုရင်အစင်ထာဝရအချိန်နဲ့အမျှလုပ်ရမယ့်အလုပ်တွေဆိုတာကျွန်တော်တို့မြင်လာကြလားဗျာအေဗီလာတရဲ့နေမှာငါတို့တာဝန်ပြီးပြီလို့ထင်သလားဗျမထင်ပါနဲ့ဗျာအဲ့တော့ကျွန်တော်၃ချက်ပြောပြခဲ့ပြီးပါပြီနံပါတ်၁ကအဲကျွန်တော်တို့ကိုယ်တိုင်အာတန်ဖို့ CSO လို့ခေါ်တဲ့ SIG group များ Special Interest group များအထူးစိတ်ဝင်စားများအဖြစ်ပြောင်းဖို့နံပါတ်၂ကတော့ဆံမချရသေးတဲ့ဒါယူရိုပရစီရန်တရားပေါ့ဗျာအဲ့ဒါလည်းပြောခဲ့ပြီးပြီအဲ့တော့အဲနံပါတ်1ကတော့မှားတော့လို့ဟိုဆင်းရဲမွေးတွေမှုကိုပပျောက်ရေးဆိုတဲ့အဖြေရှာရေးပေါ့နံပါတ်3ကမှဆံမချရသေးတဲ့ဘီရိုကရေစီရန်တရားပေါ့ဗျအသုံးချက်ပြောပြီးသွားပြီအဲ့တော့၄ချက်နောက်ဆုံးချက်ကိုကျွန်တော်ပြောတော့မယ်အဲ့ဒါတော့ပထဝီနိုင်ငံကြီးပဲကျွန်တော်တို့ဘယ်လိုမှမတတ်နိုင်ဘူးရွေးလို့လည်းမရဘူးအဲ့ဒီပထဝီနိုင်ငံကြီးအရာဆိုလို့ရှိရင်တော့ဗာလဲဆိုတော့ကျွန်တော်တို့ကအိမ်နီးချင်းနိုင်ငံတစ်ခုရှိတယ်သူကအမြဲတမ်းကျွန်တော်တို့ကိုဗီဒီယိုနဲ့ကာကွယ်ခဲ့အဲ့ဒီဗီဒီယိုကြောက်မယ်ကျွန်တော်တို့လူခွင့်ရေးတွေတော်တော်များများကရှေ့ရောက်တန်းတော့ရောက်မလာဘူးဗျအဲ့ဒါကြီးရှိနေတာဗျ
เอ๊ะไอ้ราจีก็เค้าเนี่ยตู่ก็บิโลနိုင်ငံမျိုးဖြစ်စီခြင်းเนี่ยเค้าတို့อ่ะစဉ်းစားကြည့်ကျွန်တော်အဲ့လောက်ပဲပြောမယ်အဲ့ဒါကြောင့်2015မှာအာဆီယံဈေးကွက်ကြီးဖြစ်ရေးဟာကျွန်တော်တို့ကတော့အောင်မြင်စီခြင်းတဲ့ဘက်မှာရှိတယ်ဗျအဲ့ဒီလိုအောင်မြင်မှသာကျွန်တော်တို့ကတနိုင်ငံတဲ့အာကူအာရလုပ်နေရတဲ့အဖြစ်တနိုင်ငံတဲ့ရဲ့ဖောက်သွေဖြစ်ရတဲ့အဖြစ်ကနေပြီးတော့ဖောက်သွေအများကြီးမိတ်တွေအများကြီးရှိတဲ့ဘဝကိုကျွန်တော်တို့ရောက်မှာဟုတ်အဲ့ဒါကြောင့်အဲ့ဒီအရေးကိုမရောမချင်းဖြင့်ဒါအတာများဖြင့်ရင်မအေးနိုင်ဘူးလို့ထင်ပါတယ်ဒါကြောင့်နောက်ဆုံးအနေနဲ့ခိုးကြည့်ဟိုခါကုန်းကုန်းမသေးပါနဲ့အိုး2015တစောင်းမုံပွဲကြည့်ပါအောင်လို့ပြောရင်းနဲ့အဲကျွန်တော်တို့နောက်ပြန်မလဲအောင်လုပ်ရမယ်ကျွန်တော်တို့ရဲ့တာဝန်များကိုအပြောရင်းနဲ့ဒီနေ့တော့ခဏနားကြပါဦTeen and Charlie, don't wanna be there. Teen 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 and